မေရအလိုအရင်နှောင်းငယ်တော့ချစ်တော်လို့ပါဇက်ကနေရှောက်ပြောရင်ပြောရင်ချစ်စနိုးလေးနဲ့ပြောရင်ပြောရင်လည်းအစီဝင်နဲ့တင်သွားတာပေါ့ပေးတဲ့တရားလုံးတီးခဲ့ကြရဲချစ်ခဲ့ကြရဲပြီးတော့ကျွန်တော်မေလည်းပေးခဲ့တာဒီနာမည်ကအစီဝင်ဖြစ်နေတာအဲ့တော့ဘယ်နေရာပဲရောက်ရောက်အကုန်လုံးကအားလုံးမှအစီဝင်ဒါပေမဲ့အစီဝင်ဆိုပေမဲ့နော်အခုချိန်ဒီဘယ်နေရာရဲ့ရောက်မှားလို့ရှိရဲပစ္စည်းကလေးပစ္စည်းကလေးဆိုပြီးတော့အဲ့ဘယ်နေရာရောက်ခီးပဲသွားသွားဘယ်နေရာပဲသွားသွားကျွန်တော်ဒီအနုပညာလေးလို့တာကျွန်တော်၄နှစ်ခရီးအခုဆိုရင်ကျွန်တော်23ကျော်ပိုင်း24ပြည့်ရောမယ်အဲ့ကာလာအတွင်းမှာအခုချိန်ကြီးကိုအစီကွေးပစ္စည်းကွေးနေရအဲ့လိုနှစ်ဖွဲ့ကွေးနေရုံပဲကော်ပန်လေးမှမရှိဘူးရှိခဲ့တုန်းကတော့နန်စားတွေပါခေါ်တာပေါ့အစီကွေးတော့ပဲခေါ်မယ်ကျွန်တော်နာမည်ကိုအဖျားဆိုပြီးခေါ်ရနည်းနည်းခက်တယ်ကိုကွေးလို့လည်းခေါ်လို့မရဘူးအစီဆိုပြောတော့လည်းဟိုကဲပေးသမီးစားချင်းခေါ်မယ်ဆိုရင်နာမည်ကတိတ်အဆင်မပြေဘူးလေနာမည်အရင်ကတော့ကိုကိုအောင်ဆိုတော့အဖျားဆိုပြီးကိုကိုခေါ်ချင်းခေါ်ပေါ့လို့ပြောတာပေါ့အာကျွန်တော်နာမည်နဲ့ပတ်သက်ပြီးကတော့အရင်ဘာမှတော့ဘာမှမရှိဘူးပေါ့နော်ဟိုတချို့ကတော့ပြောကြတာပေါ့နာမည်ကြောင်းသိနေတယ်ဘာလို့ပေးတဲ့တရားလုံးတီးခဲ့ကြရဲချစ်ခဲ့ကြရဲပြီးတော့ကျွန်တော်မေလည်းပေးခဲ့တာဒီနာမည်ကအစီဝေးဖြစ်နေတာအဲ့တော့ဘယ်နေရာပဲရောက်ရောက်အကုန်လုံးကအားလုံးမှအစီဝေးဒါပေမဲ့အစီဝေးဆိုပေမဲ့နော်အခုချိန်ဒီဘယ်နေရာရဲ့ရောက်မှားလို့ရှိရဲပစ္စည်းကွေးလေးပစ္စည်းကွေးလေးဆိုပြီးတော့အဲ့ဘယ်နေရာရောက်ခီးပဲသွားသွားဘယ်နေရာပဲသွားသွားအာအမေရွယ်တို့အန်တီတို့ဟာအခုမှသူအရင်ဆောနဲ့လေအော်ကျင်းဆောနဲ့ပစ္စည်းကွေးမဟုတ်ဘူးအစီကွေးလို့အဲ့ဒါကျွန်တော်ဒီအနုပညာလေးလောက်တာကျွန်တော်၄နှစ်ခရီးအခုဆိုရင်ကျွန်တော်23ကျော်ပိုင်း24ပြည့်ရောမယ်အဲ့ကာလာအတွင်းမှာအခုချိန်ကြီးကိုအစီကွေးပစ္စည်းကွေးနဲ့အဲ့လိုနှစ်ဖွဲ့ကွေးနေရုံပဲပစ္စည်းကွေးကြတော့ဗေးပေးရလားဆက်လို့အမေပေါ့နော်အမေပေးရပေါ့အမေကအဲ့လိုအရင်နှုတ်ငယ်တော့ချစ်တော်လေးကိုပါဇက်ကနေရှောက်ပြောရင်ပြောရင်ချစ်စနိုးလေးနဲ့ပြောရင်ပြောရင်လည်းအစီကွေးနဲ့မတင်သွားတာပေါ့ကော်ပန်လေးမှမရှိဘူးအရှိခဲ့တုန်းကတော့နန်စားတွေပါခေါ်တာပေါ့အစ်စ်ကလေးတော့ပဲခေါ်မယ်ကျွန်တော်နာမည်ကိုအဖျားဆိုပြီးခေါ်ရနည်းနည်းခက်တယ်ကိုကွေးလို့လည်းခေါ်လို့မရဘူးအစ်စ်ဆိုပြောတော့လည်းဟိုကဲပေးသမီးစားချင်းခေါ်မယ်ဆိုရင်နာမည်ကတိတ်အဆင်မပြေဘူးလေကျွန်တော်နာမည်ကတော့အဲ့လိုပဲတခုဆိုရင်ဘယ်လိုခေါ်ရမလဲလို့မေးလိုက်အဲကျွန်တော်တို့ကတိုင်ရန်ပတ်တယ်အဲ့လိုမျိုးဆိုတော့ရပါတယ်နာမည်အရင်ကတော့ကိုကိုအောင်ဆိုတော့အဖျားဆုပ်ပြီးကိုကိုခေါ်ချင်းခေါ်ပေါ့လို့ပြောတာဟုတ်အမ်ဘာကြိုက်လဲဆိုတော့အဲ့ဒါကြောက်လीဟိုကိုကဘာကြိုက်တယ်ဆိုတာမျိုးမဟုတ်တော့ဟို तू ခေါ် तू ချစ်စနိုးလေးနဲ့ခေါ်တာကိုတဲ့နဝင်ချိုစေဆိုရင်လို့ရှင်ဘာဖြစ်ဖြစ်အဆင်ပြေအဲ့လိုမျိုးပေါ့အဲ့ဒါကြောင့်ဘုန်းကြီးကျောင်းသားဖြစ်သွားတဲ့နောက်ပိုင်းမှာအဲ့ကိစ္စနဲ့နည်းနည်းဝေးသွားတယ်ဟိုကိလေသာကုံတာမျိုးရမို့ဘယ်လိုပြောရမလဲဘုံဘင်းနာမှာနေတော့ဟိုကျွန်တော်တို့ဖုန်းပေးနေမှာဖုန်းနဲ့အမြဲတမ်းသုံးလို့မရဘူးကြာတိပါဟိုဘယ်လိုပြောရင်ရီစားပါညာထားမယ်ဆိုလို့ရှိရင်အချိန်တိုင်းစကားပြောရတယ်အဲ့ဒါပုံမှန်ပဲလို့ပြောရတယ်ဟုတ်ဟုတ်တယ်ထင်တယ်စကားပြောရီစားထားပြီးဆိုစာပုံမှန်ပို့ရတယ်ကျွန်တော်ကြောက်အဲ့လိုမျိုးမဟုတ်ဘူးဖုန်းပေးနေမှာနေတယ်ဟိုခီးပါလေသွားတယ်အဲ့လိုမျိုးနေတော့ဟိုချိန်လည်းမပေးပြဘူးအဲ့လိုမျိုးဆိုတော့အဆင်ကမပြေဘူးအဲ့ဒါနဲ့ဟိုအကိစ္စကတော့ခဏလက်လျှော့တာအဲနုပညာလှူရှားမှုကတော့ကျွန်တော်အခုဟိုကြော်ညာရေးရိုက်ဖြစ်နေပါတယ်ကျွန်တော်ဇလန်းတွဲရေးရှင်ကြီးရေးရိုက်ထားပါတယ်အဲ့ဒါလည်းထတော်မှာပါအာဟုတ်ကဲ့ခင်ဗျအာမတွေ့ရကြလို့ဘာကြီးပြောလဲတော့မသိအဲကျွန်တော်ဟိုကျွန်တော်ရဲ့ဇလန်းနေဒါပြန်လာပါဦးမယ်အဲဆက်ပြီးတော့လည်းအားပေးကြပါလို့ပြောချင်ပါတယ်ဖေတူတော့ဘာမှအများကြီးတော့ပြောကြမရှိပါဘူးအပေါ်လုံးတရားပဲဆူတောင်းလို့ပါအလုံးဟိုတက်မှာပြီးတော့စီးပွားလည်လာရင်ငါတို့တက်ကြပါလို့ဆိုတော့မှာပါခင်ဗျ